မင်္ဂလာပါဆီယမကစတမတန်တင်ချအသွဲနှစ်အခန်းနှစ်အပိုင်းလေးကိုဆက်လက်ပြီးတော့တင် जा ပေးမှာဖြစ်ပါတယ်အပိုင်းလေးရဲ့အကောင်းဆုံးကပေးထားတော့အလျာရှိသည့်ညင်ပိုင်းတစ်ခုဆွဲခြင်းနှင့်ညင်ပိုင်းများကိုနိုင်ရှင်ခြင်းဆိုတဲ့အကောင်းဆုံးပဲဖြစ်ပါတယ်ဆီယမတို့ဒီကောင်းစင်ကိုမတင်ခင်အရင်ကတင်ခဲ့တဲ့တင်ညာစာလေးကိုပြန်ပြီးတော့មੀကြည့်မယ်နော် ဟုတ်ပြီဒါဆိုရင်ဆရာမကတင်ဂီတလေးတွေကိုမိထားတယ်။မြင်းဖြောင်း၊မြင်းတန်း၊မြင်းပိုင်းလို့ဤတင်ဂီတများတဲ့။ဟုတ်ပြီဒါဆိုရင်ဆရာမကိုမြင်းဖြောင်း AB ကိုတင်ဂီတအနေနဲ့ဘယ်လိုရေးရမလဲ။မှန်네။မြင်းဖြောင်း AB ဟုတ်다ဆိုရင်မြင်းတန်းဆိုရင်ကောမြင်းတန်း LN ကိုတင်ဂီတအနေနဲ့ဘယ်လိုရေးမလဲ။မှန်네။မြင်းတန်း LN အစရင်မ <mel od ic 00> ြင်းပိုင်း HY ဆိုရင်ကောမှန်တယ်မြင်းပိုင်း HY ဟုတ်ပြီဒါဆိုရင်ဆရာမတို့ခုဟောဒီမှာဆရာမမြင်းပိုင်းလေးတွေပြထားတယ်အစစ်တူဘလို့ခေါ်မှာလဲမြင်းပိုင်း HY မြင်းပိုင်း AL မြင်းပိုင်း CD မြင်းပိုင်း BN ဟုတ်ပြီတူတူကိုဆရာမကအလျားတွေဘယ်လောက်ရှိတယ်လဲဆိုတော့တိုင်းကြည့်နေဒါဆိုရင်ဘလို့တိုင်းရမလဲ နော်။ပေးထားတော့မြင်းပိုင်းလေးအလျားကိုဆီမော်တာပေတန်နဲ့အလျားဘလောက်ရှိတယ်လဲဆိုတော့တိုင်းလိုက်တိုင်းနိုင်ပြီเนาะ။ပြီးတော့တိုင်းလို့ရတဲ့အလျားတွေရဲ့အနောက်မှအစီမော်အလျား unit လေးတွေထည့်ပြရမယ်။ဆီမော်တို့ကစင်တီမီတာနဲ့တိုင်းရင်အနောက်မှပါထည့်ပြရမှာလေ။စင်တီမီတာလက်မနဲ့တိုင်းရင်တိုင်းလို့ရတာရလာတဲ့အလျားရဲ့အနောက်မှပါထည့်ပြရမှာလေ။လက်မ inch ကိုထည့်ပြရမှာဖြစ်တယ်။နာနဲ့ဒါဆိုရင်ဆီမော်တို့ဒီနေ့သင်မဲ့သင်ခန်းစာလေးကိုွားလိုက်ရအောင်။ ဒီနေ့တင်မာကစမတို့ဆာမျက်နာ20မှာရှိတဲ့ပေးထားတော့အလျာရှိသည့်မြင်ပိုင်းတစ်ခုဆွဲခြင်းဆိုတဲ့ခေါင်းစဉ်ကိုတင်မာဖြစ်တဲ့ကဲစမတို့မိကုန်လေးကြည့်လိုက်ရအောင်အလျာ H.5 စင်တီမီတာရှိတဲ့မြင်ပိုင်းတစ်ခုကိုဆွဲပါတဲ့မိကုန်ကအလျာ8.5စင်တီမီတာရှိတဲ့မြင်ပိုင်းတစ်ခုကိုဆွဲရမယ်အရင်လုံးကသင်ခန်းစာတွေအရစမတို့မြင်ပိုင်းပေးထားတယ်အဲ့ဒီမြင်ပိုင်းကအလျာဘယ်လောက်ရှိကြလဲဆိုတာကိုတိုင်းခိုင်းတာအခုကြာတော့အလျာပေးထားတယ် ရင်ပိုင်းဆွဲဟိုင်းတာဖြစ်တဲ့အစစ်ဆင်မောတော့ဘယ်လိုဆွဲမလဲအစင့်တလေးကိုကြည့်လိုက်မယ်အစင့်တရင်းဖြောင်းတစ်ကြောင်းဆွဲပြီးထုံမြင့်ပေါ်တွင်အမှတ် A ဤနေရာကိုတမှတ်ပါအစင့်တနေလဲဆင်မောတော့ခါတော့ရမှာလဲရင်းဖြောင်းတစ်ကြောင်းဆွဲရမယ်ရင်းဖြောင်းဆွဲပြီးရင်အဲ့ဒီအမြင့်ပေါ်မှာအမှတ် A နေရာကိုတမှတ်မယ်အမှတ် A လေးကိုတမှတ်လိုက်မယ်အမှတ် A အစစ်ဆင်မောရင်းဖြောင်းလည်းဆွဲပြီးပြီးအမှတ် A ရဲ့နေရာကိုလည်း ကတ်ထားပြီဆိုတော့အစင့်နဲ့မြင်းတံကိုမြင်းဖြောက်6ကတ်ထားပါမြင်းတံဤဒုံညာမတ်တီအမတ်အီမှာ7နေစေရမည်မြင်းတံဆိုတော့ပေရန်ကိုပြောတာပဲနော်ပေရန်ကိုမြင်းဖြောက်စမော်ဆွဲလိုက်တယ်မြင်းဖြောက်10ရှောင်းမှကတ်ထားပေးပါ။ဟုတ်ပြီဒါစီမြင်းတံရဲ့ဒုံညာမတ်ဒုံညာမတ်ဆိုဒီမှာစမော်ဒုံညာစင်တီမီတာလားမာကြာနေရမယ်ဒီအမတ်ကလေးကဟုတ်ပြီအစင့်3မြင်းတံပေါ်ရှိ 6စင်တီမီတာအမှတ်8လက်ရဘက်တင်အမှတ်3ငားနေရာရေးတွက်ပါတဲ့ဆင်မရိုကသူက8.5စင်တီမီတာဆိုဟိုင်းနော်မို့လာဒါဆင်ဆင်မရိုက6စင်တီမီတာနဲ့အမှတ်3ဘယ်နှနေရာအထိရေးတွက်ရမှာလဲ manned ငားနေရာဆိုရေးပြီးမြဲ3 2 0 2 5ဆိုအန်းလေးမှာအန်းလေးမှာဆင်မရိုအမှတ်တမတ်သမတ်ရအောင်မှာဗော။အစိအဲ့ဒါလေးကိုဆင်မရိုကအမှတ်ဘာလို့သမတ်လိုက်မလဲဆိုတော့ မှတ် B လို့တမှတ်လိုက်မယ်။ဆက်စင်းဆီမားတို့သူဆွဲဟိုင်းတဲ့မြင်ပိုင်းလေးရပြီ။ A နဲ့ B ကြားမှာရှိတဲ့ဒီအကွာအဝေးကသူအလျား8.5စင်တီမီတာရှိတဲ့မြင်ပိုင်းတစ်ခုဖြစ်တဲ့။အစိ EB ကအလျားဘယ်လောက်ရှိတယ်လဲဆိုရင်8.5စင်တီမီတာရှိတော့လိုအပ်တော့မြင်ပိုင်းဖြစ်ပြီ။အစိဆီမားတို့မြင်ပိုင်းလေးကိုဆွဲတတ်မလား။မြင်ပိုင်းနေမခတ်ဘူးเนาะလွယ်လွယ်လေးပဲ။ အကားဆီမားကအစင်းနဲ့အစင်း3နှစ်3ဆွေမှာအစင်းနဲ့ပြောပြလိုက်တာတော်သူတို့ရွှေ့ရောအစင်း3တွေညစ်တွေ3ညစ်ဆီယာမလို့တခါလဲဆွဲလိုက်ရုံပဲအလျား63 5စင်တီမီတာစီဆွဲမယ်ဆိုရင်တော်သူတို့ရဲ့စာအုပ်ပေါ်မှာပိတံကိုတင်ပြီးတော့စင်တီမီတာဆွဲအတွက်ကြာမလို့ဘယ်ကနေစမှတ်ရမှာလဲဟုတ်တယ်3စင်တီမီတာကနေစပြီးရွှေ့ပြီးတော့3 4 5 6 7 8 8ဟုတ်ပြီတော်63 5ဆိုတော့8စင်တီမီတာနဲ့ဘယ်နယ်စိတ်ဖြစ်သွားရမှာလဲ အားစိတ်အထိသွားပြီးတော့ဆင်မတို့ကခင်းတဲ့လေးနဲ့တန်းပြီးတော့ဆွဲလိုက်ရုံပဲပြီးရင်အဲလေးကိုကြိုက်တဲ့အမှတ်လေးမှတ်ပေးမယ် AB ဖြစ်ဖြစ် B AB ဆင်မကြိုက်တာမှတ်လို့ရတယ် AB မဟုတ်ဘူးဆိုရင်လည်း CD ဆင်မကြိုက်တဲ့အမှတ်ကိုမှတ်ပေးလို့ရတယ်เนาะဆိုလိုတာကတတော်သူတို့ဆွဲလိုက်တဲ့မြင်ပန်းကိုနံမဲပေးလိုက်တာဖြစ်တယ်ဆင်မကဒီမှာ AB ဆင်မမြင်ပန်းကိုနံမဲပေးထားတာเนาะအဲစရင်ဆွဲတတ်မလားဟုတ်ပြီဆွဲတန်းရင်ဆင်မကို အလျာ2စင်တီမီတာရှိတော့မြင်းပိုက်တစ်ခုကိုစောက်ထဲမှာဆွဲပေးပါရတယ်เนาะဒါဆင်းရှင်ညီမတို့ကပေးထားတော့အလျာရှိတိမြင်းပိုက်တစ်ခုဆွဲခြင်းဆိုတာကိုရသွားပြီဆိုရင်နောက်ထပ်ခေါင်းဆင်တစ်ခုကိုဆက်တင်လာရအောင်ဟုတ်ပြီနောက်ခေါင်းဆင်ကစာမျက်နှာ27မှာရှိတဲ့အမြင်ပိုင်းများကိုနှိုင်းရှင်ခြင်းတဲ့နှိုင်းရှင်တယ်ဆိုတာဘာကိုပြောတာလဲဟုတ်တယ် ศีรာโตราจีราငေราတွေကိုနိုင်ရှင်မှာအခုဆင်မတော့ဘာတွေကိုနိုင်ရှင်မှာလဲဆိုတော့မြင်းပိုင်းတွေကိုနိုင်ရှင်မှာမြင်းပိုင်းတွေကိုနိုင်ရှင်မှာဆိုရင်အဆင်မနှက်ဆင်းနေတွားမလဲစင်မတော့အဆင်နှက်ဆင်းနေတွားမယ်အဆင်တဲ့အနေနဲ့ကပေးထားတော့မြင်းပိုင်းမြားကြီးအလျားကိုတိုင်းမှာတဲ့အောက်မှာစမပုံလေးပေးထားတယ်ဒီမြင်းပိုင်းနေအလျားကိုတိုင်းရမယ်เนาะတိုင်းပြီးရင်အဆင်နှိသို့နောက်တဲ့တိုင်းတဲ့ရရှိချက်တွို့ကိုနိုင်ရှင်မှာတိုင်းလို့ရတဲ့အကောင်တွေကိုနိုင်ရှင်မြဲအဲ့ခါမှာနိုင်ရှင်တဲ့ခါမှာဆင်မတော့ သင်္ကေတလေးနဲ့ဖော်ပြပေးရမယ်ကြီးရင် greater than ဒီကောင်လေးကြီးရင် greater than ငယ်ရင် less than ညီရဲဆိုရင် equal တဲ့အတိုင်းနဲ့နှိုင်းရှင်းချက်တွေကိုဖော်ပြပေးရမယ်ပြန်ပြောမယ်ကြီးရင်ပါလဲ greater than ငယ်ရင် less than ညီရင် equal ပြန်ပြောမယ် greater than less than equal အဆွေရမလား အဝိဒါစီဒီအောက်ကပေးထားတဲ့ပုံ1 3ကိုနိုင်ရှိပြီးတော့ရေးကြည့်ရအောင်ကဲပုံတစ်ကိုကြည့်လိုက်မယ်မြင်ပိုင်းတစ်ခုပေးထားတယ်မြင်ပိုင်း AB နဲ့မြင်ပိုင်း CD ဆိုမှာမြင်ပိုင်းတစ်ခုပေးထားတယ်ဟောပေးထားတာကိုကြည့်လိုက်မြင်ပိုင်း AB နဲ့မြင်ပိုင်း CD ကဘယ်ကောင်ကပိုပြီးတော့ကြီးတယ်လဲ manned AB ကကြီးတယ်ဆိုတော့ကျွန်တော်ကြီးမယ် AB အလျားဒီ CD အလျားထက်ကြီးတယ်ကြီးရဲ့ဆိုတော့ကျွန်တော်ကြီးရဲ့တင်ရတာဘာလို့တွေးရမှာလဲ greater than ဆိုတော့ဘယ်လို ဖတ်ရမလဲဆိုတော့ AB > CD ဆိုလိုတာက AB က CD ထက်ကိုကြီးရယ်ဆိုတဲ့အဓိပ္ပာယ်။ဟုတ်ပြီနော်ပြန်ဖတ်မယ် AB > CD ခမင်းတို့ဟိုဘက်ကနှစ်ကိုကြည့်မယ်ပုံလေးက AB နဲ့ CD နဲ့မြင်ပိုင်နှစ်ခုပဲဟုတ်ပြီ AB နဲ့ CD မြင်ပိုင်နှစ်ခုနိုင်ရှင်းမယ်ဘယ်လိုอ่ะပုံကြည့်လေဘယ်လိုငင်လဲဟုတ်တယ်အတူတူပဲနော် AB နဲ့ CD ကအတူတူပဲဆိုတော့ တွေ့ရဆိုတော့ဘယ်လိုရရမှာလဲ AB အလျားတိ CD အလျားနဲ့ညီဒီညီဒီဆိုရအတွက်ကြောင့်မလို့ဖတင်္ကြထောက်သုံးရမှာလဲ manned equal တင်္ကြထောက်သုံးမယ်သူ့ကိုဖတ်တတ်ခမှာဘယ်လိုဖတ်ရမှာလဲဆိုတော့ AB = CD AB က CD နဲ့ညီရေဆိုတဲ့အသိပဲဖြစ်တယ်ရမလားဘယ်လိုဖတ်ရမှာလဲ AB = CD ဟုတ်စီဟုတ်ပြီဒါဆိုရင်နောက်ထပ်နမတ်3ပုံ3လေးကိုကြည့်လိုက်မယ် AB နဲ့ CD တစ်ခုနှိုင်းဆိုင်လိုက်တော့ဘယ်သူကငယ်နေရလဲဟုတ်တယ် AB ကငယ်နေရဆိုတော့ကြည့်ပြောကြည့်အောင်ဘယ်လိုရေးရမလဲတယ် AB အလျားဒီ CD အလျားအောက်ငယ်ဒီငယ်တယ်ဆိုတော့ကြောက်မလို့ငယ်ရောတည်ရတာဘာကိုတွေးရမလဲမှတ်နဲ့ less than အဝေးတူဘယ်လိုဖရမလဲ AB less than CD သူရဲ့အသေးပဲကဘာလဲ AB က CD ထက်ငယ်တယ်ဆိုရဲအသေးပဲနော်ဟောပြီဒါဆိုရင်ဆက်မလို့ ကျမတို့ဒါလေးပြဖက်ကြည့်ရအောင် AB greater than CD AB equal to CD AB less than CD အဆွေရမလားဟောဒီဒါစရင်မြင်ပိုင်းလေးကိုနိုင်စီရင်တင်ငေတာ300ရတာဖြစ်တယ်တင်ငေတာကြီးရင်ကြီးရောတင်ငေတာပေါ300မှာလေ greater than ငယ်ရင် less than ကြီးရင် equal ရမလား အဲဒီဆင်မလို့မြင်ပိုင်းများကိုနိုင်ရှင်ချင်းဆိုရဲကောင်းစင်ကိုရွာဝိုင်းရွာဝိုင်းပြီးဖြစ်တဲ့ဆင်းနောက်တစ်ခုကြွားလာရအောင်ဟုတ်ပြီဆင်မလို့အလျား၄တိုင်းတဲ့ခါမှာတုံညာအမှတ်ကနေစပြီးတိုင်းတာနိုင်တယ်လို့ဝဲအချားစင်တီမီတာအမှတ်တစ်ခွာနေပြီးရအောင်လဲစပြီးရောတိုင်းတာနိုင်နေနော်ဓမ္မဆင်မ unit တင်ငေးတာလေးတွေပြထားတယ်ဒီ unit တင်ငေးတာနဲ့တို့ရဲ့ဆက်တွေ့ချက်လေးတွေကိုတည်ထားရမှာဖြစ်တယ်ကဲ unit တင်ငေးတာလေးအရင်ကြည့်လိုက်ရအောင်မအသေးလေးနှလုံးတစ်ခုတွေ့လားမအသေးလေးနှစ်ခုရေးထားတယ်တို့ဘာလို့ဖရရမလဲဆိုတော့ မီလီမီတာဘလိုဖတ်ရမလဲမီလီမီတာအစင်းမီလီမီတာရရင်နောက်တစ်ခုသွားမယ်စအသေးလေးနဲ့ m အသေးလေးဒါအရင်ကတွေ့ခဲ့ပြီလားသူဘလိုဖတ်ရမလဲစင်တီမီတာဘလိုဖတ်ရမလဲစင်တီမီတာဟုတ်ပြီနောက်တစ်ခု d လေးနဲ့ m လေး dm dm ကိုဘလိုဖတ်ရမလဲတဆီမီတာမှန်နေဘလိုဖတ်ရမလဲတဆီမီတာနောက်ခု m တစ်လုံးလေးပဲသူဘလိုဖတ်ရမလဲစီမီတာ ဘလိ <mile> ု့ဖတ်ရမလဲမီတာ combination တစ်ခု D A M เนี่ยတို့ဘလို့ဖတ်ရမလဲစဒက်ကာမီတာဘလို့ဖတ်ရမလဲဒက်ကာမီတာနောက်တစ်ခု H M ဘလို့ဖတ်ရမလဲဟတ်တိုမီတာတို့ဘလို့ဖတ်ရမလဲဟတ်တိုမီတာနောက်ခု K M เนี่ย K M ကိုဘလို့ဖတ်ရမလဲကီလိုမီတာနည်းဟို unit တင်နေတာလေပြန်ပြောကြည့်မယ်မြန်မာလိုမကြည့်နဲ့ဒီအင်္ဂလိပ်လိုလေးတွေပဲကြည့်ပြီးပြောကြည့်ပါ millimeter centimeter decimeter meter decameter hectometer kilometer ဟုတ ha, ်ပြ go, ီတငေတာတွေကိ ne, ုကြည့ e ်ကြည့်စက်တွေချက်က e. no? ိုတွက်ကြည့ le, ်ရအောင်စက်တွေချက်ဆိုတော့ကြည့်မြတိမာ millimeter နဲ့ centimeter ရဲ့ဖတွေ့ချက်10 millimeter မှာ1 centimeter ရှိတယ်ဟုတ်ပြီနော်10 millimeter မှာဘယ်လောက်ရှိတယ်လဲ1 centimeter ရှိတယ်ဟုတ်ပြီနောက်တစ်ခုက စင်မီတာနဲ့ဒသမမီတာရဲ့ဆက်သွယ်ချက်၁၀စင်မီတာမှာ၁ဒသမမီတာရှိတယ်၁၀ဒသမမီတာမှာ၁မီတာရှိတယ်၁၀ဒသမမီတာမှာဘယ်လောက်ရှိလဲ၁မီတာဟုတ်ပြီ၁၀မီတာမှာကျတော့၁ဒသမမီတာ၁၀ဒကာမီတာမှာ၁ဟတူမီတာ sorry ခနာစမတီညာမှာဒစီလို့ပြောလိုက်တယ်ဒစီမဟုတ်တာပါလေ ဒက်ကာမီတာတီအမ်ဆိုရပါလေဒက်ကာမီတာတင်ပြောမယ်၁၀မီတာမှာ၁ဒက်ကာမီတာရှိတယ်၁၀ဒက်ကာမီတာမှာ၁ဟက်တိုမီတာရှိတယ်၁၀ဟက်တိုမီတာမှာ၁ကီလိုမီတာရှိတယ်ဟုတ်ပြီနော်အဲဆင်မလို့အင်္ဂလိပ်လိုပြောကြည့်မယ်10မီလီမီတာမှာ1စင်တီမီတာ10စင်တီမီတာမှာ1ဒက်စီမီတာ10ဒက်စီမီတာမှာ1မီတာ 10မီတာမှာ1ဒက်ကာမီတာ10ဒက်ကာမီတာမှာ1ဟက်တိုမီတာ10ဟက်တိုမီတာမှာ1ကီလိုမီတာရမလားဒီဆက်တွဲအချက်လေးတွေကကျတော့တမိတို့အလွတ်ရဟာရမှာဖြစ်တယ်ဟုတ်ပြီနော်အစိမ်းဆရာမကနောက်တစ်ခုလေးကိုပြပြပြအောင်မင်းအိမ်မှာကြည့်မြင့်မီတာမှာ100စင်တီမီတာရှိတယ်စမောဒီတမ်းမှာမပအောင်တိထားရမှာဖြစ်တယ်တိမီတာမှာ100စင်တီမီတာရှိတယ် တဲ့မီတာမှာ10မီလီမီတာရှိလေဟုတ်ပြီနော်ဆိုတော့ဒီရည်ဆရာထဲမှာကမီတာနဲ့စင်တီမီတာဒါရိုက်ဆက်တွယ်ချက်ရှိလားမရှိဘူးเนาะမီတာနဲ့ဆင်တီမီတာဆက်မီတာဆက်တွယ်ချက်ပဲဒါရိုက်ရှိတာစင်တီမီတာနဲ့ဒါရိုက်ဆက်တွယ်တာရှိလားမရှိဘူးเนาะအဲ့ဆရာမတို့က1မီတာမှာဘယ်လိုဖြစ်ပြီးရော10စင်တီမီတာရှိလာတာလေပြက်ကြည့်လိုရတယ်ဘယ်လိုတွက်ရမှာလဲဆရာအဆင့်ဆင့်တွက်ရမှာ တဲ့မ <made> ီတာမှတရာစင်တီမီတာရှိတာဆိုတော့ဆရာမတို့ကမီတာနဲ့စင်တီမီတာဒါရဲ့ဆ toDouble ချက်ရှိလားမရှိဘူးဆိုတော့ဆရာမတို့ကတွေ့ဝိုက်ပြီးတော့တွေ့ရမှာပေါ့အဲဆိုတော့1မီတာမှ10ဒက်စီမီတာရှိတယ်နော်အဲဆိုတော့ဆရာမတို့ကဒက်စီမီတာနဲ့စင်တီမီတာဆက်တွဲချက်ကရှိနေတယ်1ဒက်စီမီတာမှ10စင်တီမီတာဆိုတော့ဆရာမတို့ကဒီ10ဒက်စီမီတာမှဘယ်လောက်စင်တီမီတာရှိတယ်လဲဆိုတာကိုတွက်နိုင်ရင်1မီတာမှ စင်တီမ okay, so ီတ <pol ers> ာရှိတယ်လားဆရာမတို့အားတီးပြီကဲဟုတ်ပြီဆရာမတို့တွက်ကြည့်လိုက်ရအောင်ပြောနေရင်ကြားရတယ်နော်အော်ဆရာမတို့အခုတွက်မှာက10မီတာမှာ100စင်တီမီတာဘယ်လိုဖြစ်လာလဲဆိုတာကိုတွက်မှာဖြစ်တယ်အဲဆိုတော့မီတာနဲ့စင်တီမီတာကတိုင်းရက်ဆက်တွယ်ချက်မရှိဘူးဒါကြောင့်မလို့ဆရာမတို့ကတူနဲ့ဆက်တွယ်တဲ့ကောင်းလေးကိုအစစ်စစ်တွားပြီးတော့ကြည့်ရမယ်ဟုတ်ပြီ10မီတာမှာ100စင်တီမီတာမီတာနဲ့စင်တီမီတာရဲ့တိုင်းရက်ဆက်တွယ်ချက်10မီတာမှာ100စင်တီမီတာရှိတယ် အဲ hua 10cm မှာတော့ 1cm ရှိနေတယ်ဆိုတော့ဆရာမတို့က 10cm မှာ 10cm ရှိရယ်ဆိုတော့ 10cm မှာဘယ်လောက် cm ရှိတယ်လဲဆိုတာကိုတွက်နိုင်ရင် 1m မှာဘယ်လောက် cm ရှိလဲဆိုတာကိုတွက်လို့ရပြီတွက်ကြည့်အောင်ဟုတ်ပြီ 10cm မှာ 10cm ရှိတယ်ဆိုတော့ 10cm မှာဘယ်လောက် cm ရှိမလဲဆိုတော့ဘာလို့ရမှာလဲ အဘိစမဘာလို့ရမှလည်းမမေးသေးဘူးအရင်ဆုံးပြန်မေးကြည့်မယ်၁၀ဆင်မီတာမှာ၁၀ဆင်တီမီတာရှိတယ်ဆိုရင်၁၀ဆင်မီတာမှာဘယ်လောက်ဆင်တီမီတာရှိမလဲဟုတ်တယ်၂၀ဆင်တီမီတာဘာလုံးလိုက်တာလဲမြောင်လိုက်တာဒါဆိုရင်မမတို့က၁၀ဆင်မီတာမှာ၁၀ဆင်တီမီတာရှိတယ်၁၀ဆ၁၀ဆင်မီတာမှာဘယ်လောက်ဆင်တီမီတာရှိတယ်လဲဆိုရင်ဘာလုံးလိုက်ရမှာလဲမြောင်လိုက်ရမှာဟုတ်တယ်၁၀နဲ့၁၀နဲ့မြှောက်ကြဘယ်လောက်လဲ၁၀၀ဆင်တီမီတာဆိုတော့ 10ဆဒစမီတာမှာဘယ်လောက်စင်တီမီတာရှိတာလဲ100စင်တီမီတာရှိတာဖြစ်တယ်။ဒါဆင်ရမလို့ကရပြီ။ဆိုတော့10ဆဒစမီတာမှာ100စင်တီမီတာရှိတယ်။1မီတာမှာတော့10ဆဒစမီတာရှိတယ်ဆိုတော့10ဆဒစမီတာမှာဘာကိုစားသွင်းနိုင်ရပြီလဲ။ဟုတ်တယ်100စင်တီမီတာကိုစားသွင်းနိုင်ရပြီ။အဆင်ရ1မီတာမှာဘယ်လောက်ရှိတယ်လဲ100စင်တီမီတာရှိတယ်။ဒါဆင်ရမလို့တွက်လိုက်တာဖြစ်တယ်။ဒါဆင်ရနောက်တစ်ခုကို ဘာ라고တွေ့ကြည့်ပါ။၁မီတာမှာ၁၀၀၀မီလီမီတာဘယ်လိုဖြစ်လာတယ်လဲဆိုတော့တွေ့ကြည့်ပါ။1မီတာနဲ့မီလီမီတာတိုင်းရိုက်ဆက်တယ်ချက်ရှိလား။မရှိဘူးခုနဆင်တီမီတာလို့မျိုးဝဲအတွက်တိုင်းရိုက်သူလည်းတိုင်းရိုက်ဆက်တယ်ချက်မရှိဘူးအစင်းစစ်တက်သွားရမှဖြစ်တယ်။ဆိုတော့အစ်မတို့က10မီလီမီတာမှာဘယ်လောက်ရှိကြလဲ။1စင်တီမီတာ10စင်တီမီတာမှာက1ဒသမမီတာ10ဒသမမီတာမှာက1မီတာဆိုမှအစ်မတို့ဘယ် ਨੇ ဆင့်အောင်တွက်ရမှာလဲဆိုတော့နှစ်ဆင့်တွက်ရမှာပေါ့။ အင်းဟုတ်သောတိမီတာမှာအဲဆရာတို့တိမီတာမှာ၁၀ဆ၁၀စင်မီတာရှိတယ်ဆိုတော့၁0ဆ၁၀စင်မီတာညမှာ၁၀ဆ၁၀စင်မီတာမှာဘယ်လောက်မီလီမီတာရှိလဲဆိုတော့တွက်နိုင်ရင်ဗာရပြီလဲဟုတ်တယ်တိမီတာမှာဘယ်လောက်မီလီမီတာရှိတယ်လဲဆိုတော့တွက်လို့ရပြီအဲ့ဒါဆင်ဆရာတို့ကအဆင်ဆင်တွက်ရမယ်၁၀စင်မီတာနဲ့မီလီမီတာဒါရဆက်တွက်ထားလာဟိုဆက်တွက်ထားဆိုတော့အဆင်အချင်း၁၀စင်ချင်းဆက်တွက်ထားတဲ့ unit တူလိုက်ရှာမယ်၁၀ဆ၁၀စင်မီတာ အခုဒီမှာ၁၀ဆင်တီမီတာမှာဘယ်လောက်ရှိရလဲ၁၀ဆင်တီမီတာရှိတယ်ဆရာမတို့ခုနကတွက်လိုက်ပြီးဆိုတော့၁၀ဆင်တီမီတာမှာ၁၀ဆင်တီမီတာရှိတယ်ဆိုတော့ဆင်တီမီတာတို့ဆရာမတို့ဆင်တီမီတာဘာပြောင်းရအောင်လဲမီလီမီတာပြောင်းရအောင်လေနော်ဒါဆိုဆင်တီမီတာနဲ့မီလီမီတာဆက်တိုက်ကြုပ်အပေါ်ကိုပြန်တော့ဆိုတော့၁၀ဆင်တီမီတာမှာဘယ်လောက်ရှိနေရလဲ၁၀မီလီမီတာရှိနေရဲဆိုတော့ဆိုတော့၁၀ဆင်တီမီတာမှာဘယ်လောက်မီလီမီတာရှိလဲဆိုတော့တွက်နိုင်ရင် အားဟိုရပြီလေ10စင်တီမီတာကိုဖြတ်ပြီးဆက်ရတော့သွားမယ်ဆိုတော့10စင်တီမီတာမှာဘယ်လောက်မီလီမီတာရှိလဲကိုအရင်တွက်ရမယ်ဆိုတော့စိတ်သက်နေတွက်ကြည့်ပါ10စင်တီမီတာမှာ10မီလီမီတာရှိတယ်10စင်တီမီတာမှာဆိုရင်ဘယ်လောက်မီလီမီတာရှိမလဲတွက်ကြည့်မယ်ဟုတ်ပြီနော်10စင်တီမီတာရခဲ့ပြီဆိုတော့ ဒေတာစင်တီမီတာကဘာနဲ့ညီရလဲ10စင်တီမီတာနဲ့ညီရဆိုတော့ဒီမှာတွက်လို့ရတဲ့ကောင်ကလည်းဒီမှာလာညီပါဗော10စင်တီမီတာမှာဘယ်လောက်မီလီမီတာလဲဒါကိုရောက်ရင်ကျွန်တော်တို့အဖြေနဲ့နှိစက်လာပြီဆိုတော့10စင်တီမီတာမှာဘယ်လောက်မီလီမီတာရရဲဆိုရင်10စင်တီမီတာမှာဘယ်လောက်အာစီး10မီတာမှာ10 sorry ကျွန်တော်10 တက် sorry တိမီတာမှာဆင်မလို့ဘယ်လောက်ရှိရလို့ပြောထားတာလဲ။30ဒသမမီတာလို့ပြောထားမှာလား။အဆင်ဆင်မလို့ဒီ30ဒသမမီတာမှာဆင်မလို့တွက်လို့ရလာတဲ့မီလီမီတာကိုထည့်လိုက်ရင်တိမီတာမှာ1000မီလီမီတာရှိတယ်ဆိုတော့တွက်လို့ရပြီဖြစ်တယ်။ဒါကိုဆင်မလို့တွက်ပြတော့ဦးကိုရတော့ကြကြည့်ပါ။အဆင်ရမလား။ဒါဆင်မလို့တွက်ပြတာเนาะတိမီတာမှာ100စင်တီမီတာပဲလို့ဖြစ်လာလေ။ တဲ့မိတာမှာ10မီလီမီတာပြလို့ရလာလဲပေါ့ဒါဆိုဆင်မလို့စနစ်တင်မှာကျတော့သူကစနစ်တစ်ဆယ်တန်းမှာဆင်မလို့ဘာလေးတင်ရလဲစေပရီဖစ်လေးလေးဆိုတာတင်ရတယ်ပရီဖေ့ဆိုတာဒီကိန်းကနန်းညီအချိန်မှာတိုးလာတဲ့ဒီကောင် unit လေးရဲ့အချိန်မှာဒါဆင်မလို့နောက်ထပ်ငနန်းလေးနောက်ထပ်တင်ရတာလေးတိုးလာမိတာစိတ်ဒီမှာစင်တီမီတာဆင်မဖြစ်လာစီတိုးလာမှာမဟုတ်လားစီရဲ့ တမူကဘယ်လောက်ရှိတလေဆိုတော့တမူက -2 မီလီမီတာသေရင်တမူက -3 ဒါလေးတွေတရားမှာဖြစ်တဲ့အတိုင်းကြီးလာရင်เนาะအခုဟာဒါလေးကိုတွက်ကြည့်ပါအဲ့ဒါရှင်ညီမတို့ကအောက်စာတွက်လို့ရပြီအောက်ပါတို့ကိုစင်တီမီတာတို့ပြောင်းပါတဲ့ညီမတို့စင်တီမီတာကိုပြောင်းပေးရမယ်နံပါတ်1 5မီတာ5မီတာကိုစင်တီမီတာပြောင်းပေးရမယ်3မီတာ 40စင်တီမီတာကိုမီတာစင်တီမီတာပြောင်းပေးရမယ်6.4မီတာကိုလည်းစင်တီမီတာလို့ပြောင်းပေးရမယ်ဒါလောက်ရမှာလဲစင်ကျွန်တော်တို့ကမီတာကနေစင်တီမီတာကိုပြောင်းခိုင်းလी 100နဲ့မြှောက်ပြရမယ်ဘာဖြစ်လို့လဲ1စိတ်မီတာမှာ100စင်တီမီတာရှိလို့ကြောက်ပြီးစမနဲ့တွက်ကြည့်အောင် number 1 5မီတာ5မီတာကိုစင်တီမီတာပြောင်းရမယ် မီတာမအတ िया စင်တီမီတာရှိတယ်5မီတာမှာဘယ်လောက်ရှိတယ်လဲဆိုတော့ဘာလို့ရမှာလဲညောင်လေးရမှာဗာနဲ့ညောင်ရမှာလေးရာနဲ့ညောင်ရမှာဒါဆိုတော့5အောင်တရာစင်တီမီတာဆိုတော့ဘယ်လောက်ရမလဲ500စင်တီမီတာမှန်တယ်ဆွန်းနောက်ထပ်နံမ1နံမ1ကနှစ်ခု ကမီတာကိုစင်တီမီတာပြရတယ်ကြောက်ဟိုင်းနာစင်တီမီတာကိုပြဟိုင်းနာဆိုတော့ဒီ40စင်တီမီတာကိုပြောင်းစာလို့လားမလိုဘူးဘာဝဲပြောင်းရုံပဲလေ3မီတာကိုပဲပြောင်းရုံမင်းပြီးရင်ဗာနဲ့ပေါင်းလိုက်ရမှာလေ50နဲ့လာပြီးတော့ပေါင်းလိုက်ရုံပဲကြွတ်ကြည့်ရအောင်ဟုတ်တယ်3မီတာဆိုတော့ဆိုတော့3မီတာမှာ100စင်တီမီတာရှိတယ်3မီတာမှာဘယ်လောက်လဲဆိုတော့ဗာနဲ့မြောင်းမယ်လေ100နဲ့မြောင်းလိုက်မယ် ໂຕအမြောက်30စင်တီမီတာအနောက်က40စင်တီမီတာဂျန်နေဆိုတော့တွဲပါလို့ပြရမလဲလိုက်ပေါင်းပေးရမယ်အပေါင်း40စင်တီမီတာဆိုတော့ຕົုံးတဲ့နေရာနဲ့မျောက်တော့300စင်တီမီတာအနောက်က60ဂျန်နေအပေါင်း40စင်တီမီတာဆိုတော့ဘယ်လောက်ရမလဲ340စင်တီမီတာဟုတ်ပြီတဲ့စိန်နမှတ်3နမှတ်3က6.4မီတာသူကတဒ္ဓမနဲ့ပါလာတယ်เนาะကြည့်ခြင်းဆိုတော့ ၆.၄တိမီတာမှတရားစနစ်မီတာရှိတယ်၆.၄မီတာမှဘလောက်လဲဆိုပါနဲ့ညှောက်ရုံပဲလဲတရားနဲ့ညှောက်ရုံပဲဟိုပြီးဒီမှာဓတမပါလာတယ်အလွယ်ဆုံးပြောမယ်ဓတမရဲ့အနောက်မှာအင်္ဂနန်တလုံးဆိုတော့ဒီတရားကိုလေဆင်မလို့ကဘာဖြစ်တုံးရတလုံးထူလိုက်ပေါ့ဟိုမင်းတို့ကဆင်မအလွယ်နည်းနဲ့ပြောပြတာနော်စတန်ဒတ်ဖောင်နေမတင်ရသေးဘူးဆိုတော့ဓတမတနေရာဆိုရင်တုံးရတလုံးဖြတ်လိုက်ဆိုတော့ဘလောက်ဝယ်ရမလဲ 84အလျောက်30ဖြစ်သွားတယ်အဲ့ဒါ640စင်တီမီတာလေးမျိုးတော့ဘယ်လိုရမလဲ640စင်တီမီတာတွက်တဲ့အခါမှာအနောက်ကစင်တီမီတာတွေကိုမေ့ကျန်နေလို့ဖြစ်ကုန်တာအဲ့စင်စင်မားတို့တွက်တတ်မလားဟုတ်ပြီတွက်တတ်ရင်ဆင်မားတို့စာမျက်နှာ20မှာရှိတဲ့မိဂုံလို့ရေးတွက်ကြည့်ပါအောက်ပါတို့ကိုစင်တီမီတာလိုပြောင်းပါဆင်မားပဲနဲ့ပုံရှိတယ်လေဆိုရင်၄ပုံရှိတယ်ဒါလေးကိုတွက်ကြည့်မယ်နော်ဟုတ်ပြီဒါဆိုရင်ဒါဆင်မားခုနကပြီးထားတဲ့မိဂုံညီအဖြေတွေကိုပြီးထားတာဖြစ်တယ် ပကြီမှာအဖြေကိုလာတက်ကြည့်ပါနော်ပိတဆိုင်လာကနောက်တစ်ခൂအပိုင်းလေးကနည်းနည်းတော့များတယ်เนาะတိရှာလေးလိုက်ကြည့်ပဲနောက်တစ်ခါအောက်ပါတို့ကိုမီလီမီတာတို့ပြောင်းပါဗားကိုပြောင်းခိုင်းတာလဲဆိုရင်မီလီမီတာကိုပြောင်းခိုင်းတာမီလီမီတာကိုပြောင်းခိုင်းရင်မလုပ်ရမလဲကြည့်ကြီးမဲ့စင်တီမီတာမှာမီလီမီတာတို့ပြောင်းခိုင်းလို့ရင်10ဖြည့်မြောက်ပါဗားဖြစ်လို့လဲ1စင်တီမီတာမှာ10မီလီမီတာရှိတယ် တခါခုမီလီမီတာမီတာမမီလီမီတာတို့ပြောင်းခိုင်းရင်တထောင်ခိညောက်ပါတဲ့။ဘာဖြစ်လို့လဲ။၁မီတာမှာ၁၀၀၀မီလီမီတာရှိတဲ့အတွက်ကြောင့်ဖြစ်တဲ့။ကြွကြည့်ရအောင်။နံပါတ်၁3စင်တီမီတာစင်တီမီတာပါပြောင်းမလား။မီလီမီတာပြောင်းမယ်ဆိုတော့ဘာနဲ့ညောက်ရမလဲ။၁၀နဲ့ညောက်ပေးရမယ်။၁စင်တီမီတာမှာ၁၀မီလီမီတာရှိတယ်ဆိုရင်3စင်တီမီတာမှာဘယ်လောက်မီလီမီတာရှိမလဲဆိုတာဘာလို့လုပ်ရမလဲ။ညောက်လိုက်ရမယ်။၃နဲ့၁၀နဲ့ညောက်တော့ဘယ်လောက်လဲ။ ဟုတ်တယ်30မီလီမီတာအစိမ်းရောင်နံမိတ်4မီတာ6မီတာ6မီတာကိုဘာပြောင်းနှိုင်းတာလဲမီလီမီတာမီတာကိုမီလီမီတာပြောင်းနှိုင်းနေဘာနဲ့မြှောက်ရမလဲတစ်ထောင်နဲ့မြှောက်မယ်ဆိုတော့1မီတာမှာ1000မီလီမီတာရှိတဲ့ဆို့ရင်6မီတာမှာဘယ်လောက်မီလီမီတာရှိမလဲသိချင်ရင်6နဲ့ဘာနဲ့မြှောက်လိုက်မလဲတစ်ထောင်နဲ့မြှောက်တော့ဘယ်လောက်လဲ6000မီလီမီတာဟုတ်ပြီနောက်ထပ်နံမိတ်3နံမိတ်3က 5မီတာနဲ့6မီတာနဲ့30စင်တီမီတာဒါနောက်ခုသလိုမီတာကိုလည်းဗာပြောင်းရအောင်လဲမီလီမီတာကိုပြောင်းမယ်စင်တီမီတာကိုလည်းဗာပြောင်းမလဲမီလီမီတာပြောင်းမယ်နှစ်ခုပြောင်းမယ်အရင်ဆုံး၄မီတာကိုအရင်ကြည့်မယ်အဲဟုတ်၄မီတာဆိုတော့10မီတာမှာ1000မီလီမီတာဆိုတော့၄မီတာမှာဘယ်လောက်လဲဆိုတော့30ရှိရင်ဗာနိုင်ပြရအောင်လဲ1000နဲ့မျှဟုတ်ပြီနောက်တစ်ခုက30စင်တီမီတာကိုပြောင်းရအောင် ဒီစနီမီတာမှာ30မီလီမီတာရှိတယ်ဆိုတော့30ရဲ့မှာဘယ်လောက်မီလီမီတာလဲဆိုတော့သိချင်းပါနဲ့မျှအောင်လေ30 ਨੇ မျှအောင်မင်းဆိုတော့ဒီမှာတို့မျှလိုက်မယ်ဒီကောင်ကိုမျောက်တော့4000မီလီမီတာအလင်းမှာအပေါင်းရှိလက္ခဏာရှိတယ်ဆက်ပြီးရေးမယ်30နဲ့30နဲ့မျောက်တော့ဘယ်လောက်လဲ300မီလီမီတာဒါဆိုရင်ကျွန်တော်တို့မီလီမီတာမီလီမီတာ unit တွေဆိုတော့ပေါင်းလိုက်ရင်ဘယ်လောက်ရမလဲ4300မီလီမီတာရသွားပြီဟုတ်ပြီနော် ဟုတ်ပ mm ြ hmm. ီဒါဆိုရင်ဆရာမတို့လေးဂျင်ငံကိုဖြတ်လို့ရပြီအောက်ပါတို့ကိုမီလီမီတာတို့ပြောင်းပါနဲ့ဒီရဲ့ပုဆာကဆရာမတို့ဆန်းမြတ်နာ20မိနစ်မှရှိရနော်။တွားပတဲ့ပုရှိလေးလည်း၅ပုရှိသေးတယ်။ကြည့်ရမလား။ဟုတ်ပြီဒါဆိုရင်ဆရာမတို့မီလီမီတာကိုတောင်းတမယ်လို့ထင်းနေဒါဆိုရင်နောက်တစ်ခုတ်ကိုတွောင်းမယ်။နောက်တစ်ခုတ်ကဆရာမတို့ခုနကပြထားတဲ့လေးဂျင်ငံလေးကိုအပြည့်ပေးထားပေးရဖြစ်တဲ့တွတ်ကြည့်ပြီးမှအဖြေကိုတိုက်ကြည့်ပါ။ အခုဒါဆိုင်လာနောက်တစ်ခုပိထာတော်အလျားများရှိတဲ့မြင်းပိုင်များကိုဆွဲပါလေပိထာတော်အလျားရှိတဲ့မြင်းပိုင်များကိုဆွဲပါအရှိမဆွဲခက်ပြီး7.5စင်တီမီတာကိုစမဆွဲခက်ပြီးဒီမှာကျတော့ဘာကွာခြားွားလဲဆိုတော့နံပါတ်3စင်တီမီတာ2မီလီမီတာဒီ3စင်တီမီတာနဲ့2မီလီမီတာကိုဆွဲပေးရမှာဆိုတော့ဆင်မတော့ unit မတူနေဘူးမတူနေလို့ဆိုတော့တူအောင်လုပ်ပေးမယ်ဆင်မတော့မီလီမီတာဘာပြောင်းမလဲဆိုတော့စင်တီမီတာပြောင်းပေးမယ် so 3 cm ida ga 3 cm be taw ma so do kaung ga a paung bo na ma so xem ma lo a shi ma tw khe da ga cm ga ni mm go pyaung da tw khe da aku ga mm ga ni phe go pyaung ma ya ma le cm go pyaung pe ya ma pyae me me xem ma lo မီလီမီတာကနေဆရာမတို့အခုဒီဘာပြောင်းပေးရမှာလဲစင်တီမီတာကိုပြောင်းပေးမှာနော်ဆိုတော့အရင်ကတွက်ခဲ့တာကစင်တီမီတာကနေမီလီမီတာကိုပြောင်းတာဖြစ်တဲ့စင်တီမီတာကနေမီလီမီတာကိုပြောင်းရင်ဘာနဲ့မြောက်ပြရမှာလဲ10နဲ့မြောက်ပြရမှာအခုကမီလီမီတာနေစင်တီမီတာကိုပြောင်းတာဖြစ်တဲ့အတွက်ကြောင့်မလို့ဆရာမတို့ကဘာလုပ်ပြရမှာလဲဆိုတော့10နဲ့စားပေးရမယ်ဆရာမတို့ဒီမှာမှကြည့်လိုက်မြင်အဲ10မီလီမီတာမှာ ဒါစ်စင်တီမီတာဆိုတော့ဖြီးခဲ့ပြီအခုရှင်မတို့က2မီလီမီတာမှာ1စင်တီမီတာရှိတယ်လဲဆိုတော့ຕက်မယ်ဒါဆိုတော့ရှင်မတို့ကအແလဲအများအောင်နဲ့ຕက်မယ်2 30ဆိုတော့2ကແນတယ်အແလဲအများအောင်ဆိုတော့ແນတဲ့ກောင်ကအပေါ်မှာအများကအောက်မှာဗောອແນလဲအများအောင်နဲ့ຕက်ນີ້ ને ຕက်လိုက်မယ်เนาะဒါဆိုတော့အများဒီမှာ3စင်တီမီတာဆိုတော့ရှင်မတို့က millimeter millimeter ချင်းချိန်မြဲ2လေးနှစ်9လေး30ဆိုတော့ဘယ်လောက်ရမှာလဲ1/5 cm 1.5ဆိုတော့တိတ်ကိုးနဲ့စားလာဘယ်လောက်ရမှာလဲ0.2 cm ဆိုတော့ဆင်မားတို့က2 mm မှာဘယ်လောက်ရှိတလဲ0.2 cm ရှိတယ်ဆိုတော့ဆင်မားတို့က mm ကနေ cm ကိုပြောင်းချင်ရင်မလုပ်ပြရမှာလဲ30နဲ့စားပေးရမယ်ရတယ်เนาะအဲ့တော့ဆင်မားတို့ဒီမှာ ရရတဲ့အကောင်ကဒါအဲအကျမ်းမှတွေ့လိုက်တာဒါအကျမ်းမှမတွေ့ဖယ်နဲ့တခါလေးစားပြလိုက်ရင်လေရတယ်အဲဆိုတော့2မီလီမီတာတန်ဘောကဘယ်လောက်ရှိကြလဲ0.2စင်တီမီတာဆိုတော့ဒီမှာကျွန်တော်လာရေးမယ်ဆိုတော့3စင်တီမီတာအပေါက်0.2စင်တီမီတာပေါင်းလိုက်တော့ဘယ်လောက်ရမလဲအမှားပေါင်းတဲ့အခါမှာဓတ္မနေရာတွေတေချာကြည့်ပြီးပေါင်းမယ်၃က၅ပြဖြစ်တယ်ຕົວရနောက်မှာဓတ္မရှိတယ်နော် 3.000အများကြီးပဲရှိရဲဆင်မားဟို0.2ဆိုရတဲ့ကြောင့်လို့သူ့နေရာနဲ့သူခါပြီးတော့ပေါင်းပေးရမယ်ဆိုတော့တက်တမစီတက်တမတန်းနေပါဆိုတော့3စင်တီမီတာနဲ့0.2စင်တီမီတာပေါင်းလိုက်တော့ဘယ်လောက်ရတယ်လဲဆိုတော့3.2စင်တီမီတာဒီကောင်ကိုဆင်မားတို့ကဗားဆွဲပေးရမှာလေညင်းပိုင်းဆွဲပေးရမယ်ဆိုတော့3လက်မနဲ့ sorry 3စင်တီမီတာနဲ့နှစ်စိတ်ဖြည့်ဆွဲပေးရမှာပေါ့ဆင်မားတို့ကเนาะဆွဲကြည့်အောင်ဒါဆိုတော့ကြည့်မယ် စင်တီမီတာနဲ့တိုင်းပါဖြစ်တဲ့အတွက်ကြောင့်မင်းအနေနဲ့ဆားရမလဲဟုတ်တယ်3စင်တီမီတာနဲ့ဆားဆွဲမယ်3စင်တီမီတာနဲ့ဘယ်နှစိပ်လဲ1 2နှစ်စိပ်ဆိုတော့ဘယ်လောက်လဲ3.2စင်တီမီတာဟုတ်ပြီနော်အဲဆိုတော့ဆင်မောတာမီလီမီတာကနေစင်တီမီတာကိုပြောင်းခိုင်းရင်ဘာနဲ့လုပ်ပြရမလဲ10နဲ့ဆားပေးရမယ်ရလားပြီးသစိနာတစ်ခု အဲဒါကလေးချင့်ကန်2.3ပေးထားတော့အလျားများရှိသည့်မြင်းပိုင်းများကိုဆွဲပါဆိုတော့ဘယ်နာပုံရှိကြလဲ3နှင်း3 4 5ပုံရှိတယ်ဒါကိုကိုရဒါကိုတက်ပြီးတော့ဆွဲပါဥမာစမတစ်ခုဆွဲပြထားတဲ့အရှည်ကအတိုင်းပဲ4စင်တီမီတာနဲ့4မီလီမီတာရှိတဲ့မြင်းပိုင်းကိုဆွဲမယ်ဆိုတော့မီလီမီတာဗာပြောင်းမလဲစင်တီမီတာပြောင်းမယ်ဆွဲပါနဲ့စားပိတ်တစ်စင်းနဲ့စားပိတ်ရမယ်အဲ့ဆိုဒီမှာစင်မစားပြထားတယ်10မီလီမီတာမှာ1စင်တီမီတာရှိတယ် လေးမီလီမီတာမှာဘယ်လောက်ရှိတယ်လဲဆိုတော့အနည်းလို့အများအောင်နဲ့တွက်လိုက်ရင်ဘယ်လောက်ရမလဲ2/5စင်တီမီတာရလာမယ်။0.2ကို၅နဲ့စားတော့ဘယ်လောက်ရသလဲ0.4စင်တီမီတာဆိုတော့ဒီမှာ0.4စင်တီမီတာရခဲ့ပြီဆိုတော့4စင်တီမီတာနဲ့0.4စင်တီမီတာကိုပေါင်းလိုက်ရင်ဘယ်လောက်ရသလဲ4.4စင်တီမီတာဒီကောင်ကိုရှင်မတို့ကညင်ပန်းလေးဆွဲပြရမယ်ပေးရန်ကိုတားပြီးတော့0စင်တီမီတာကနေ 4.40ຊີຍ થી ໂຊເປປິລະສຽມມາລູກາຍິນປາຍລີໂຊເວປິຍາມາພິດເຕດາມາສຽມມາອຸໂບມາປຽນຫາໄປຍາໂນອາສໍສຽມມາລູກາຈີການີ້ງາອະທິຍິນປາຍນີ້ໂຊເວຕັດແມ່ລູສຽມມາຖິ່ນເດຕາມລະຍາຍິນສຽມມາລູນໍທະຄຸຕ້ວແມ່ເຮົາປີ້ດາມາສຽມມາກາອະຊີແຮທິງແຊສາດີກໍປຽນໄປຫາດາອະເລຍຍາຍ້ານາຍຊີຍາດີຕົງນໍຕິງເກດຕາມຍ positive တင်ငေတာတွေကိုတီးပြကြီးရင်ကြီးတော့တင်ငေတာကိုဘယ်လိုခေါ်ရမှာလဲ greater than ငယ်ရင် less than ညီရင် equal ပြန်ပြောမယ်ကြီးတော့တင်ငေတာကို greater than ငယ်တော့တင်ငေတာကို less than ညီတော့တင်ငေတာကို equal ဟုတ်တယ်ဒါစဉ်းစားလေးကိုဖတ်ပြပါအောင်ဒါဆိုတွေ့လို့ဖတ်ရမလားဟုတ်ပြီအေးဒီဟာဒီဟာလေးဖတ်ကြည့်ပါအောင် a b less than c d ဒီရဲ့တင်ငေတာအဘိဓိပတ်လေ ab က cd ထက်ငယ်တယ်ဆိုတဲ့အသေးပဲဟုတ်တယ် ab က cd ထက်ကိုငယ်တယ်နောက်တစ်ခု ab greater than cd ဟုတ်ပြီဒီအသေ hi, းပဲကရော ab က cd ထက်ကိုကြီးတယ်အမှန်ねအဲဒါဥပလိုဖရရမလဲ ab equal to cd ဆိုလိုတာကဘာနဲ့ဘာနဲ့ညီရလဲ ab နဲ့ cd နဲ့ကအတူတူပဲလို့ပြောတာညာလားဟုတ်ပြီဒါဆိုရင်ဆရာမတို့နောက်တစ်ခုကြားမယ်နောက်တစ်ခုဆိုတော့ unit တင်နေတာဒီ အရေကတည်ပြီးသားတွေတို့ဘယ်လိုဖရရမလဲမီလီမီတာစင်တီမီတာဒက်စီမီတာမီတာဒက်ကမီတာဟတ်တိုမီတာကီလိုမီတာအစီဒီဆက်သွယ်ချက်တွေကိုဆရာတို့ကဘာလို့ရမလဲဘယ်လိုရအောင်လုပ်ထားရမယ်နော်1စင်တီမီတာမှာဘယ်လောက်မီလီမီတာရှိတယ်လဲ10မီလီမီတာဆိုတော့10မီလီမီတာမှာ1စင်တီမီတာ10စင်တီမီတာမှာ1ဒက်စီမီတာ10ဒက်စီမီတာမှာ1မီတာ ၁၀မီတာမှ၁၀ကီလိုမီတာ၁၀တက်ကမီတာမှ၁ဟက်တိုမီတာ၁ဆဟက်တိုမီတာမှ၁ကီလိုမီတာဒါတွေကိုဘာလို့ရမလဲအလွတ်ရအောင်လွတ်ထားရမယ်ဟုတ်ပြီပြန်မေးမယ်၁မီတာမှဘယ်လောက်စင်တီမီတာရှိကြလဲမှန်တယ်၁မီတာမှ၁၀၀စင်တီမီတာ၁မီတာမှဘယ်လောက်မီလီမီတာရှိကြလဲမှန်တယ်၁မီတာမှ၁၀၀၀မီလီမီတာဟုတ်ပြီနောက်ဆက်ဆရာမတို့က မီတာကနေစင်တီမီတာကိုပြောင်းခိုင်းရင်ဘာလို့ပြရမလဲ၁00နဲ့မြောက်ဝင်ဟုတ်ပြီစင်တီမီတာကနေမီမီတာပြောင်းခိုင်းရင်င30ဖြင်းမြောက်ပါဟုတ်ပြီမီတာမှမီလီမီတာသို့ပြောင်းခိုင်းရင်1000ဖြင်းမြောက်ပါဟုတ်ပြီဒါဆိုရင်မီလီမီတာကမှစင်တီမီတာသို့ပြောင်းလို့ရတယ်ဘာလို့ပြရမလဲ30ဖြင်းအစားပေးရမယ်မှန်တယ်ဒါဆိုရင်ဆရာတို့ဒီအဥ္ສາလေးကိုတည်ပြီးဆိုရင် ဆရာမတို့ကဒီသင်ခန်းစာကိုတက်တဲ့အခါမှာလဲလွယ်လွယ်လေးဖြစ်သွားပြီ။ဆိုရင်ယူရတယ်နော်။ဟုတ်ပြီဒီနေ့တဲ့သင်ကြားစာကဆရာမတို့တလောက်ပါပဲ။နောက်မင်းမအပိုင်းကားကိုဆက်သွမ်းမယ်။အပိုင်းကားကိုရောက်ပြီးသွားတဲ့ဆရာမတို့ကအခန်းနှစ်သင်ကြားစာကပြီးသွားပြီဖြစ်တဲ့။ဟုတ်ပြီဒါဆိုရင်နောက်နေ့မှဆက်သွင်းမယ်။